အခုကျွန်တော်တို့ lesson 12သွားမှာဖြစ်ပါလေ။ lesson 12မှာကျတော့ကျွန်တော်ကဒီ time signature နဲ့ပတ်သက်တဲ့ဒီဝင်နေပေါ့နော်။ပတ်သက်တာလေးတွေရှင်းပြမှာဖြစ်ပါတယ်။ time signature ဆိုတာစီးပွားပြတဲ့အမှတ်အသားပေါ့နော်။အဲ့တော့ကျွန်တော်ဒီမှာအရှိမကျွန်တော်တီးခဲ့တာအကုန်လုံး4 4 time 4 time ဆိုတော့ဒီမှာကျွန်တော်က၄ချက်ရှိရပေါ့နော်။အဲ့4 4 time timing ကိုရေးတဲ့အခါကျွန်တော်တို့ကဒီ travel club sign လေးရဲ့ဒီကပ်ရဲ့နာမှာနောင်နာကပ်ရဲ့ဒီမှာရေးလေးရေးတာရှိတယ်နော်ထိတ်ဆုံးဒီဘဲဘဲတောက်မှာပေါ့နော်4 4 time ကိုကျွန်တော်ကကဏ္ဍနဲ့ရင်းရင်းမရင်းစီအကွေးလေးနဲ့ပြတယ်စီအကွေးလေးရဲ့သဘောကကျွန်တော်က4 4 time ဆိုတဲ့အတိပဲစီအကွေးလေးရဲ့သဘောက common time သူရဲ့အရှိောက်က common time common time ရဲ့အတူောက်ပေါ့နော်စီအကွေးလေးနဲ့ပြတယ်အဲ့တော့သူက4 4 time နဲ့အတူတူပါပဲအခုကကျတော့ကျွန်တော်က timing အစ်စ်ပေါ့နော်3 4 time ကိုသွားမယ်3 4 time မှာကျတော့ကျွန်တော်တို့ကသူကအပေါ်က3ဆိုတာဒီရက်ကျက်အရေးအတွက်ကိုပြောတာပေါ့နော်အောက်က4ဆိုတာတော့ quarter note တန်ဖိုးကိုပြောတာနော်ရက်ကျက်တစ်ချက်ချင်းစီကိုကိုစားပြုတဲ့တန်ဖိုးကိုပြောတာ4ဆိုတာအဲ့တော့အပေါ်ကအရေးအတွက်က3မဟုတ်လို့အဲ့ရက်ကျက်အရေးအတွက်က4ဆိုတဲ့ quarter note 3လုံးပါတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်စီးပွားရတွေ့မှာဆိုရင်ကျွန်တော် 1 2 3 1 2 3ပဲတွေ့ရမယ်เนาะအဲ့လိုကြီးတွေ့ရမှာအောက်မှာကျွန်တော်တို့ဒီ3 4 time နဲ့ပတ်သက်ပြီးတော့ပုံစံ6မျိုးပေးထားတယ်ပုံစံတစ်မျိုးစီကိုဒီ C E minor F G ဆိုတော့ chord D မှာ chord D progression မှာကျွန်တော်ကလေ့ကျင့်တိုက်ခတ်မှာဖြစ်ပါတယ်အဲ့ဒါ exercise 20ပေါ့เนาะ3 4 time ကိုဥပမာနံပါတ်1ကိုကျွန်တော်တီးပြမယ်နမူနာနံပါတ်1ကကျွန်တော်က1 and 2 and 3เนาะတတိပြမယ် and 2 and 3ဒါမျိုးလေးသွားမှာเนาะအဲ့ပုံစံတိုင်း1 and 2 and 3 1 and 2 and 3ဒါမျိုးအဲ့ဒီဘက်ကသွားမှာနောက်ဒီမှာပုံစံ6မျိုးကျွန်တော်အဲ့ဒါအစားသွင်းတိကပ်ပြမယ်ဟိုတစ်မျိုးစီကိုနှစ်ခေါက်စီပေါ့နော် rapid dot တော့လည်းပြထားတော့နှစ်ခေါက်စီပေါ့ကျွန်တော်80နဲ့ပဲသွားမယ်နော် 1 စီဝ80ပေါ့ 1 2 3 2 5 6 ဒီလေ့ကျင့်ခန်းတီးတဲ့အခါမှာကျွန်တော်ရှေ့ရစီကန်တိုင်းမှာ E minor နဲ့ F ကိုသွားတဲ့အခါလက်ကျွဲမကျွားပဲဒါမျိုးရွှေ့ပါတယ်เนาะ E minor နဲ့ F ကိုသွားရင် star slide လုပ်ပြီးတော့သွားတော့เนาะ guide finger လို့ခေါ်တယ်ဒီ pattern 6ခုမှာ3ထားရမယ့် pattern တွေက2ရယ4ရယ6ရယ်ပဲဘာလို့ဆိုတော့ဒီ third beat မှာဆိုတော့အပင်လေးပါလာတော့အပင်လေးပြီးမှကျွန်တော်က chord ပြောင်းရမှာเนาะဥပမာနံပါတ်2ဆိုရင်
and Lima Yam. I three up in him, a beam change in a while. Nago, Pramako, Mapua, and I eat you. Ama generally base no picking me three four time abono three four time a base no picking be rare to exercise 21 rd note ya ro di chain ma chano wa note yo mya de u so le chano shi ma pya ke de di ho di chu bo first position a chu a long ma shi ye notes de ko pyan myo le la tin ma de pyan myo hnoi bo no di ma chi lai tan ja a la d la e la ti ya ma bo no darin chano nu na di pya me is set 21 3 4 time ne ma me 1 2 3 na ka ဒီကြည့်ပါ ဟော ဒါ open chord တွေကြီးပဲအကုန်လုံး A တို့เนาะ เนาะ A ဒါ bass အရောပြောင်းပါတယ် ဒါ D ဒါ ဒုတိယပါမှာ bass ပြောင်းပါတယ် E ဒုတိယပါမှာ bass ပြောင်းပါတယ် A E အဲ့လိုသွားတော့ပေါ့เนาะ အခုကျွန်တော်ဒီအခု lesson 13 ညွှန်ရောက်ပါပါပြီ lesson 13 မှာ chord အသစ်တွေပြီးထားတယ် bar chord တွေလဲဆိုရင် a minor နဲ့ d minor chord a minor ကိုခန်းကြည့်ကြစို့ a minor ဒီမှာ 6 ကျိုးလုံးကြီးနေတယ် a minor d minor ကြတော့ 6 ကျိုးမပါဘူး အောက် 5 ကျိုး 5 ကျိုးပေါ့ အောက် 5 ကျိုးပဲတီးရအောင် a minor d minor အတွက်အောက်မှာ ဒီ လေ့ချင်ခန်းပေးထားတယ် c a minor d minor g7 เนาะ နှစ်ခေါက်ပေါ့เนาะ ဒါ exercise 22nd 22 ပေါ့เนาะ အဲ့မှာသူပေးထားတဲ့လက်ခတ်က suggested rhythm ဆိုပြီးပေးထားတဲ့လက်ခတ်က ရှိရကုနလက်ခတ် 6 မျိုးတွေကနံပါတ် 4 နဲ့သွားညီကျွန်တော်ကဒီလေ့ကျင့်ခန်းတီးတဲ့အခါမှာဒီလက်ခတ်တစ်ခုတည်းတီးရမှာမဟုတ်ဘူးရှိရကုနလေ့ကျင့်ခန်း 6 မျိုးနဲ့ဒီအစားသွင်းမျိုးတီးပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အဲ့ဒါလေးတီးပြမယ်ဒီမှာတစ်ခု 3 ထားမှာ C ကနေ A minor သွားရင်ဒီလက်ညိုးနဲ့လက်ခတ်လည်းမကြွပဲ A minor သွားရမယ် A minor နဲ့ D minor အကုန်လုံးဖြုတ်ပြောင်းဒါ D minor နဲ့ G7 သွားရင် ညိုးမချွတ်ပဲဒီကောင်းလေးပဲတက်သွားမယ်เนาะလက်ကလေးနဲ့လက်တွေပဲတက်သွားမယ်ဒါလေးကျွန်တော်ဒီပြမယ် 1 2 3 number 1 number 2
디 차음 요소로 저러 디 어떻게 디 와라 보노 에뮬리 리진 비바 아마 저러 다가 저러 베스노 픽 베스노 런스 오브 요어 변화 와비노 베스노 런스 와 와래 소인 저러 디디 리진 가 SSI 23에나송바마 G7 core group လို့ပြထားပါမယ် G7 core ကိုမတီးရပါနဲ့ကျွန်တော်က base run လေးပြသွားမှာ G A B တော့အောက်မှာလေး tablature နဲ့ပြထားပါနော်အဲ့ဒါလေးလည်းကြည့်ပါနော်ဟို notes တွေမလွှဲခြင်းနေပေါ့နော်ဒါလေးကနှစ်ခေါက်ပေါ့နော်အဲတခုကျွန်တော်ပြောချင်ရှိတာဒီ down နှစ်ခေါက်တီးမယ်နှစ်ခေါက်တီးပြီးတော့ဒါမျိုး G7 မှာဒါမျိုးဒီ turn line ဆုံးလို့မကောင်းဘူးအဲ့တော့ကျွန်တော်ကအပူဖြည့်ဆွတ်ပြီးတော့နှစ်ခေါက် plus ဒီရှိရတဘာ C တဘာနဲ့ပြန်ဆုံးပြီးဒါပေါ့နော်နှစ်ခေါက်နဲ့ရှိရတဘာပေါ့အဲ့ဒီမှာပြောစရာရှိတာဒီ base run လေး GAB နောက်ဆုံးပါပေါ့ပြီးပြီး CO သွားတိထိတ်ကဒီ CO ပြန်သွားတဲ့ဒီလက်ကလေးကိုမကြွားဘူးနောက်မှခေါက်ကိုသွားမယ် sorry GAB လက်ကလေးမကြွားဘူးနောက်မှခေါက်သွားမနာ GABC ဒီမှာဆုံးပြီအဲ့ဒါပေါ့နော်ဒါကြီးကျွန်တော်ဒီပြမယ်1 2 3 เนาะตะคอกเปลี่ยนนี้ไปมา1 2 3